Alo mai mingla ba dini ma ro di dwebu dc ma ne ya ne se bu ac embada pilu ni le bo no embada ye video le ko saiba win sa le so yin sou di lai ba ji shu pe ja ba video tit tin tin nai ti ya aw chana channel le ko subscribe lou pe ga bu mit da ye kan ba de a lo di sa ke le ko pilu lou mwen so yin no yin u song lo ya de pc le ko yin lo pya pe chin ma de lo ya de pc le ya ro di ma ir apps 44 nalong lu ame no ir apps 44 nalong lu ame di kaung ga gate pin ma duriya pin ga drain pin ma tatiya pin ga su pin ma no a lo gate drain su bo no pi lo di ma c945 transistor nalong lu ame bo no c945 transistor nalong lu ame a lo c945 transistor ma so yin tu a di pin ga lo v pin ma no naw song pin ga v pin ale pin ga collector pin tatiya pin di thaisong pin ga emitter pin ma no a lo emitter collector b bo no di kaung ga emitter collector b a lo di ma tnaw circuit le pi lut thar bo no pi lo di ma 1k 1 kilo ohm resistor nalong lu ame pi yin di 50 volt 0.47 microfarad capacitor nalong lu ame no dia 50 volt 0.47 no 0.47 microfarad capacitor nalong lu ame pi lo di ma 30k bo no 30k resistor nalong lu ame bo no a lo di ma tno circuit le ko a chan min swe pya pi thar bo no da so yin da gate drain so bo no di ma transistor ka le di lo le be no palak le di ma c945 di ma emitter collector b bo no a lo di ma capacitor ma so yin bo no di kaung ga apaung nau shi le bo no apaung nau di bak ga nau chan bo no di bak ga raw apaung chan a lo di ma di lo sat ba le no nau apaung no di bak ma le di lo be nau apaung pi lo di phase pin bo no di phase pin ga ni di thait song pin di nau song pin bo no di phase pin ga ni di ma 30k no di kaung ga sat thar da ma hoh ba u di kaung le di ya da khwa pi lo khwa thar da bo no ta sat thar da ma hoh ba u di kaung ma pu ba u no di collector pin ga ni 1k thwa me collector pin ga ni 1k thwa me di ma phase pin ga ni di ma 30k thwa me no da so yin tno sa ke le sa pi lo ti sao lai me bo no PV ဆိုတော့ဒီမှာနောက်ဆုံးပင်ပေါ့เนาะနောက်ဆုံးပင်ကိုဒီမှာဒီ transistor လေးကိုဒီလိုဆက်မှာပေါ့เนาะဟဲ့ဒီလိုဆက်ပါမယ်ဒီကတလုံးလေးဒီလိုပဲပေါ့เนาะနောက်ဆုံးပင်ကိုဒီမှာ transistor ရဲ့ထိပ်ဆုံးပင်နဲ့ဆက်မယ်ပေါ့เนาะဒီမှာပါမှာပေါ့เนาะဆက်ပြီးပြီဆိုတော့ဒီမှာဒီ 50 volt 0.47 capacitor ကိုဒီမှာဒီလိုလေးဆက်ပါမယ်เนาะဒီဘက်ကအနှုတ်ပေါ့เนาะဒီဘက်ကအနှုတ်ဒီဘက်ကအပေါင်းဒီဘက်ကအနှုတ်เนาะဒီမှာပေါ့နော်ဒီလိုလေးဆက်လိုက်မယ်ဆက်ပြီးပြီဆိုတော့လည်းဒီမှာ1 kilo ohm ပေါ့နော် 1 kilo ohm ကိုဒီမှာဒီကနေပါပြီးဒီ collector ကိုဆက်မယ်ပေါ့နော်ဒီမှာထိတ်ဆုံးပင် collector ပင်ပေါ့နော်ဒုတိယဒီဒီကောင်ရဲ့ gate ကဒီ MOSFET ကထိတ်ဆုံးပင်နဲ့ဒီမှာဒီ transistor ရဲ့ collector ပင်စုံတဲ့နေရာပေါ့နော်ဒီမှာစုံမနေရာအများကြီးပေါ့နော်ဒီလိုသွားမအောင်ဒီလိုသွားမှာပါနော်ဒီမှာဒီကို collector ကိုသွားမယ်ပေါ့နော်ဒီက gate ကိုဒီလိုသွားမယ်ပေါ့နော်အဲ့လိုလေးနှလုံးဆက်လိုက်မယ်1 kilo ohm ပါနော်
bono di kongku tau mah bida dua di kola daping ku tau ame bono nama leping ku sabar transistor ရဲ့ label ကို set တာဖြစ်ပါတယ်เนาะ transistor ရဲ့ label ကို set မယ်ပြီးတော့ဒီ gate pin ကိုတန်းသွားမယ်ပေါ့เนาะ gate pin ကိုထပ်ဆက်ဒီလို gate pin ကိုထပ်ဆက်မယ်ဒီလို gate pin ကိုထပ်ဆက်မယ်ဒီမှာပေါ့เนาะ ဒီလို မျိုးလေး gate pin ကိုဒီမှာ set လိုက်ပြီး ဒီမှာ gate pin ကို set လိုက်ပြီးပေါ့เนาะ ဒီ pin ထိပ်ဆုံး pin ကို set တယ် ထိပ်ဆုံး pin ကို set တယ်เนาะ ပြီးပြီဆိုတော့ ਨੇ ဒီမှာ tadi ge wo no tadi ge wo di transistor ye vape pin ya ni sat ma phit par ye di ma vape pin no vape pin ya ni anaga ma ne ya wo ne no tamu de ni di pa ta lo le di lo ba transistor ye vape pin ya ni di ma wo no di la ma wo no ဒီမှာ ဒီ line က resistor တွေကြီးပဲတန်းပြီးတော့ဒီမှာဆက်မှာပေါ့နော်ဒီ resistor ရဲ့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 အလေးလုံးတန်းပြီးတော့ပေါင်းမှာဖြစ်ပါတယ်ဒီမှာပေါ့နော်ဒါ vape pin ကိုသွားတာပါဒီမှာပေါ့နော်ဒါဆိုရင်ဒီ vape ဒီ transistor ရဲ့ဒီ နောက်ဆုံး pin ပေါ့နော် နောက်ဆုံး pin ကဒီမှာ 30 gate ထွက်တယ် နောက်ဆုံး pin က 30 gate ထွက်တယ်နော် ဒီ line ကို ပေါင်းလိုက်မယ်ဒီလိုင်းကိုပေါင်းလိုက်မယ်เนาะမှာပါเนาะဒီကောင်ပေါင်းပြီးသွားပြီဆိုရင်ဒီမှာဒီလိုမျိုးလေးပေါ့เนาะဒီမှာဒီလေးလုံးကိုပေါင်းလိုက်ပြီပေါင်းပြီးသွားဆိုတော့ဒီကဒီမှာဒီကဖေးရထွက်တဲ့ဒီကောင်အပေါင်းကဒီဘက်ကမှာပေါ့เนาะဒီအပေါင်းကနေဒီဘက်ဒီဂိတ်ကိုသွားမယ်ပေါ့เนาะဒီကောင်ဒီနေရာစုံတဲ့နေရာကိုဒီမှာ ကော်လာတာပင်ပေါ့နော်ဒီကောင်မှာဆိုရင်တော့ကော်လာတာပင်လို့ပြောမှာပေါ့ဒီကနေဒီကိုတစ်ချောင်းဆက်မယ်ပေါ့နော်ဒီမှာဒီ transistor ရဲ့11အလဲပင်ဒီ ဒီရဲ့ကပ်ပစီတာကနေဒီမှာနော်ဒီရဲ့လာတဲ့ကောင်ကဒီထိတ်ဆုံးပင်ကိုဒီမှာသွားဆက်တယ်ပေါ့နော်ဒီရဲ့လာတဲ့ကောင်ကဒီကိုဆက်မယ်ဒီကနေလာတဲ့ကောင်ကဒီကိုဆက်မယ်ပေါ့နော်ဒီမှာနော်ဒီရဲ့ဖေးကနေဒီကိုသွားဆက်မယ်အရင်ဆုံးဒီဖေးရထွက်တဲ့ဒီကပ်ပစီတာကနေပေါ့နော်ဒီကပ်ပစီတာရဲ့အပေါင်းကနေဒီကိုဆက်မယ်အရင်ဆုံး ဆက်လိုက်ပြီးပြီးရင်ဒီကဒီကောင်ကနေဒီကိုလာဆက်မယ်ပေါ့နော်ဒီကောင်ကနေဒီကိုလာဆက်မယ်ဒီကောင်ကနေဒီကော်လာတာပင်ကိုလာဆက်မယ် ဆိုတော့ဒီစာကိတ်ကပြီးသွားပြီပေါ့နော်အဲ့တော့ဒီကောင်က 0 point ပေါ့နော် 0 point ဆိုတော့ဒီမှာ 220 ဘို့ဒီကောင်ကတွဲဘို့ကနေ 220 ဘို့ပြောင်းပေးမယ် 3 ampere transformer လေးပါနော်ဒီမှာ 0 point ဒီမှာတွဲဘို့နော်ဒီနှစ်ခုစုံတဲ့နေရာကဒါ 0 မှတ်ပေါ့နော်အဲ့တော့ 0 မှတ်ကဒီနေရာကိုလာ join ရမှာပေါ့နော်ဒီကဒီကောင်ကိုဒီ resistor တွေစုံတဲ့နေရာကိုဒီ 0 မှတ်ကလာမယ် ဒီ MOSFET ကဒီမှာအလဲပင်ပေါ့နော် MOSFET ကအလဲပင် drain pin ကိုတချောင်းသွားမယ်ဒီလိုပေါ့နော်ဒီလိုတချောင်းသွားမယ်ဒီလိုတချောင်းသွားမယ်နော်ဒီလိုသွားမယ်ပြီးရင်ဒီအလဲပင်ကဒီ resistor တွေစုံတဲ့နေရာကိုလာပြီပေါ့နော်ပြီးရင်
ဒီမှာဆုံးနှစ်ခုပေါင်းမှာပေါ့နော်ဒီမှာမော်ဖတ်ကဲဆုံးနဲ့ဒီမော်ဖတ်ကဲဆုံးနဲ့ပေါင်းနောက်ဆုံးပင်နေပေါ့နော်နောက်ဆုံးပင်နှစ်ခုပေါင်းမှာအဲတော့အရင်ဆုံးရှုပ်သွားမှာဆိုတော့နော်ဒီကောင်းရဲ့ဆုပ်ပင်လေးကိုအရင်ပေါင်းလိုက်နောက်ဆုံးနှစ်ခုပေါ့နော်နောက်ဆုံးနှစ်ခုကိုအရင်ပေါင်းမှာဆိုတော့ဒီကောင်းကဒီကောင်း ဒီကောင်ကဒီမှာပေါ့နော်ဒါဆိုရင်ဒီမော်ဖတ်ကဒီမှာနောက်ဆုံးပင်နဲ့ဒီမော်ဖတ်ကနောက်ဆုံးပင်တော့ join လိုက်ပြီပြီးဆိုရင်ဒီအလဲပင်ကိုဒီကောင်တစ်ချောင်းလာမယ် ဒီအလဲပင်ကိုတစ်ချောင်းလာမယ်နော် ကောင်းဆက်ပြီးပြီဆိုတော့ねဒီမှာဒီကောင်းကိုမှာဆက်ပြီးပြီဆိုရင်ဒီမှာဒီနောက်ဆုံးပင်ပေါ့เนาะဒီဆုပ်ပင်อ่ะဒီမှာအနှုတ်ထွက်မယ်မှာအပေါင်းကဒီကောင်ကနေအပေါင်းချောင်းထွက်ဒါဆိုရင်သူရဲ့စာကေကပြီးသွားပြီပေါ့เนาะအဲ့တော့ ဒီကောင်ကိုတစ်ချက်စမ်းကြည့်မယ်ပေါ့နော်ဒီမှာနှင်းရနေစေဖို့ဒီမှာဟိုလေးပေါ့နော်ဆော့ကလေးအဲ့တော့ဒီကောင်ကိုစမ်းကြည့်မယ်တစ်ချက်စမ်းကြည့်မယ်ဆိုရင်အဲ့တော့ဒီမှာဒီကောင်ကိုတွဲဖို့ကြွေးလိုက်မယ်ပေါ့နော်ဒါဒီကောင်ရဲ့အောက်ဘုတ်ကိုတစ်ချက်ကြည့်မယ်ပေါ့နော်ဒီမှာ AC ဘုတ်မှာထားကြည့်မယ်ထားပြီးတော့သူ့ကို ချက်တိုင်းကြီးလိုက်မယ်ပေါ့နော်အစီအစီအပူဘလောက်ထွက်တယ်ချက်တိုင်းကြီးလိုက်မယ်ဒီမှာဒီရအပေါင်းနော်ဒီမှာ220ဘူးထွက်တယ်ပေါ့နော်220ဘူး220ဘူးထွက်တယ်ဒီကောင်ဒါဆိုရင်ဒီကောင်ကိုတစ်ချက်မီဒီနဲ့စမ်းကြည့်မယ်ပေါ့နော် ဒီမှာနော်ဖုန်းအသွင်းကြည့်မယ်ပေါ့နော်ဖုန်းအသွင်းကြည့်တိုင်းပဲဒီမှာကျိုးပါနော်ကျိုးကနည်းနည်းရှည်နေဒီမှာနော်တေချာခြင်း work completed the power was disconnected ဒီမှာနော်အားပြည့်နေလို့နော်ဒီမှာဘက်ထရီအားပြည့်နေလို့ပါတရားပြည့်နေလို့ပါနော်မနော်အားတရားပြည့်နေလို့ပါဒါ အားလည်းဖုန်းအားလည်းကောင်းကောင်းသွင်းလို့ရပါတယ်အရှုအားပေးတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်နောက်ပြီးဒီနေ့မှာပြန်တွေ့ကြမယ်နော်အားလုံးပဲစီမီကြပါစေ